စပိန်ပကြီးဆရာပါဘလိုပီကာဆိုရဲ့လက်ရတော်တော်များများကိုတရုတ်နိုင်ငံဟောင်ကောင်မြို့ရဲ့ဆော့ဘီပကြီးအယောင်ပြကမ်းမှာပြသခဲ့တယ်လို့သိရပါတယ်။အဲဒီမှာခေတ်ပြိုင်အမေရိကန်ပကြီးဆရာဂျော့ကွန်ဒူရဲ့ပကြီးကားတွေလည်းပါဝင်ပါတယ်။ပကြီးလက်ရစုစုပေါင်းဟာအမေရိကန်ဒေါ်လာတန်း300တန်မိုးရှိပါတယ်။ပီကာဆိုရဲ့ Mara Wish A ပုံးနဲ့ Women in Armchair တို့လိုပကြီးကားမျိုးတွေလည်းပါပါတယ်။ဒီပကြီးပြပွဲဟာတရုတ်နိုင်ငံရဲ့ကြွယ်ဝချမ်းသာလာတာတွေရဲ့အနောက်နိုင်ငံကပကြီးတွေနှစ်သက်ကြတဲ့သဘောကိုပြသနေရလဲဖြစ်ပါတယ်။တရုတ်နိုင်ငံဟာချမ်းသာလာတာနဲ့အမျှဝယ်လိုအားလည်းအတော်များလာပါတယ်။ဒီပြပွဲကိုမလကုံအထိပြသသွားမှာဖြစ်ပြီးအဝယ်များမယ်လို့မျှော်လင့်ကြောင်းအခုလ16ရက်နေ့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မမျက်စုခိုင်ပါ။